မောင်နှင်းရောက်ကြိုက်သွားတယ်လို့ကြားတဲ့အချိန်မှာဟိုရှော့ဖြစ်တဲ့လူတွေလည်းများတယ်ပေါ့နော်။နောက်သူနဲ့သူ့ရဲ့ပြိဿတွေလည်းမမောင်မကျင်တတ်တဲ့လူတွေများပါဘူး။အဲအဲ့ချိန်မှာအကောလုံးကသူ့ကိုဝိုင်းကြိုက်နေတယ်ဟိုဟာဖြစ်နေအောင်နော်။အဲ့လိုဆိုတော့လည်းကိုလည်းဆုံးရှုံးမှကြောက်တော့သူကသူဘာဆိုးရိမ်လည်းမသိဘူး။အဲသူဟင်းမလုံတော့ဘူးတဲ့ဒီလောကတွေကထွက်တော့မယ်ဆိုမျိုး။အဲလိုမျိုးအဲ့အဲ့ဒီအချိန်ကတော့အမတန်နှမျောဖို့ကောင်းတဲ့အချိန်။အမအရန်နှမျောတာပေါ့နော်။ဆုံးတာတော့ဒီလောကထဲမှာဆိုဒီလောကမှာပဲဆုံးကြတာပါပဲဒီလိုပဲဆုံးကြတယ်တွေ့ကြတယ်ဒါပေမဲ့ဟိုတယောက်တယောက်တော့တတိမထားမိကြအောင်ပေါ့သူလဲသူကသူကိုလဲကိုကကိုပေါ့နောက်တော့မှခရီးတစ်ခုသွားရင်းနဲ့ပဲတယောက်တယောက်ဟိုတတိထားမိကြတယ်ဟိုတတိထားမိကြတယ်ဆိုတာနဲ့ဟိုပဲဒီလိုပဲပေါ့အိုင်ကွန်တက်တွေပါလေလောက်ကုန်ကြတာပေါ့ဒီလောက်ပါသူက16နှစ်လောက်ပဲရှိမှထင်တယ်အမဆို23မပြည့်သေးအဲ့လောက်တော့ရှိမှလားသူအင်းအဲ့ဒါလဲအမတို့နှစ်ယောက်ကလည်းအရန်မြန်လာအောင်နော်မြန်တဲ့ခါကျတော့ဟိုလူတွေတော်တော်များများကလည်းအမတို့နှစ်ယောက်ကြိုက်သွားတယ်လို့ကြားတဲ့ချိန်မှာဟိုရှော့ဖြစ်တဲ့လူတွေလည်းများတယ်ပေါ့နော်နောက်သူနဲ့သူ့ရဲ့ပြိဿတွေလည်းမမအောင်မကျင်တတ်တဲ့လူတွေများပါဘူးအဲ့တော့အမကတိတ်ပြီးတော့ထွက်မပြချင်းထမပြချင်းမတို့အဲ့ဒီချိန်တော့ကလည်းတခြားဆုံးတွဲလေးလည်းအဲ့လိုပဲပေါ့ silent လေးတွဲတဲ့လူရှိရယ် public ချတဲ့လူရှိရယ်အဲ့ဒီချိန်မှာမတို့လည်း silent တွဲနေရင်လည်းပွဲတစ်ပွဲမှာမတို့နှစ်ယောက်ကိုသတိထားမိရတဲ့တယောက်ကအဲအဲ့လိုမျိုးပေါ့ဟိုဂျာနယ်တစ်ခုမှာပေါ်လိုက်တာပေါ့နော်အဲဒါမဲ့အမနာမည်တော့မပါဘူးပေါ့သူရုပ်လေးနဲ့အဲ့လိုပေါ်သွားဒီလောက်အဲ့ရနေပြီးတော့မတို့နှစ်ယောက်လုံးကအဲ့ဒါလေးကိုတော့မှမတို့နှစ်ယောက်သိခံနိုင်မရှိကြအောင်လေခံနိုင်မရှိကြအောင်နောက်သူလည်းငယ်တယ်ဆယ်ကျော်သက်ဆိုတော့သူလည်းယူတာပေါ့အမလည်းအဲ့ချိန်မှာအကောလုံးကသူ့ကိုဝိုင်းကြိုက်နေတယ်ဟိုဟာဖြစ်နေအောင်နော်အဲ့လိုဆိုတော့လည်းကိုလည်းဘယ်လိုပြောရမှာလဲဆုံးရှုံးမှကြောက်တာပါအဲ့ဒါနဲ့တယောက်တယောက်လက်လို့မခံနိုင်ဘူးဆိုပြီးတော့ဖြစ်သွားကြတာပါလေအင်း तू အရန်တက်နေတဲ့ချိန်ပေါ့ तू အရန်တက်နေတဲ့ချိန်မားတော့အဲ့လောက်လည်းမဟုတ်ပါဘူးမားတော့ကကြတော့ဗီဒီယိုလိုင်းသမားတွေဆိုတော့ဟိုဗီဒီယိုကရိုက်လိုက်ရမရိုက်လိုက်ရအဲ့လိုလေးတော့ရှိအောင်ကိုကြိုက်ရင်ရိုက်တယ်ကိုမကြိုက်ရင်မရိုက်ဘူးရှိုးတာတွေကြိုက်ရင်ရိုက်နေရင်လည်းဟိုပြဿနာလေးတစ်ခုခုဖြစ်သွားတယ်ဆိုတော့အမအဲ့လိုမျိုးမထွက်လိုက်ရတဲ့စကားတွေပါရှိတဲ့အချိန်ဆိုတော့အောင်မြင်တဲ့ထင်မှာအမတော့မပေါအောင်အကိုကကြတော့သူ့ကိုကြတော့ဟိုတော်တော်များများတိကြတယ်ဟိုပြောရရင်တော့မိန်းကလေးတွေပူဇော်ပြားမှအဲ့လိုဖြစ်နေတဲ့အချိန်လေးမှာအမယူလိုက်တော့လဲနေတော့ရှော့ဖြစ်တော့ဟာပါအချိန်အမတသားလေးကိုဝန်ထဲမှာဟိုဆာနေပါတော့ရိုက်ဖြစ်နေတာပေါ့အကိုကတော့လှုပ်ဖြစ်ပါတယ်သူကတော့ဟိုသူ့တော့အမကလည်းဒီဗီဒီယိုလောကတွေကိုဆွဲခေါ်လာတာပေါ့ဆွဲခေါ်လာတော့အမရိုက်ဖြစ်ကြနေတယ်နောက်ပိုင်းကျတော့အမဟိုဟာတသားမွေးပြီးသွားတဲ့နောက်ပိုင်းမှာဟိုအဲနောက်ဆုံးရိုက်တာလေးတော့ရှိတော့ရှိရကိုဦးကမင်းမောင်တို့နဲ့ရိုက်ဖြစ်နေတယ်နောက်ပိုင်းတော့အမမရိုက်တော့မရိုက်တော့ဆိုတာသူကလည်းအမအဲ့လိုမျိုးရိုက်နေတယ်ဆိုလို့ရှိရင်လည်းသူ့မှာလည်းသူအိမ်ပြန်လာရင်သူစိတ်ရှုပ်တာလေးတွေသူပြောတဲ့ခါကျတော့ကြာတော့အမသူကပြောတယ်လေ तू ထွက်ရမလားမထွက်မလားဒါမှမဟုတ်မောင်းနှစ်ယောက်လုံးထွက်မလား तू မေးတော့ तू နဲ့မှလည်းဆိုရင် तू ကိုအမပူဦးစားပေးတဲ့နဲ့ထင်တယ်လေအဲ့ဒီချိန်တော့ကိုပြောတာပါအခုခလေးတော့ဘလို့မှသိမှာမဟုတ်အခုအမလည်းဟိုဒီအင်တာဗျူးတွေမှာဖြေနေတော့တော်တော်များများတချို့ကလည်းပြောကြပါဟမ်သူတို့မသိဘူးမသိဘူးဆိုတော့ပြောကြတယ်ဒါပေမဲ့အဲ့ဒီချိန်တော့ကအဲမတို့ထန်ငယ်တဲ့အရွယ်ကလေးတွေကတော့သူတို့သိတာပေါ့သိတော့အဲ့ဒီမှာ तू အောင်မြင်နေတယ်ဆိုတော့အောင်မြင်ကစားလေးပေါ့အဲ့လိုဆိုတော့အမနှမျောပြီးတော့သူ့ပြေးမထွက်ဒါပေမဲ့သူနားလိုက်တဲ့အချိန်ကတော့အမသမီးအငယ်မလေးပေါ့အငယ်မလေးကိုဝန်အချိန်မှာအဲ့ချိန်မှာတော့မော်လမြန်သွားလဲတာမော်လမြန်ကတပြန့်လဲတာတပြန့်လဲတဲ့အချိန်မှာ तू ကကိုဝန်ရှိရဆိုတော့ तू အဲ့ချိန်မှာ 3D တို့ 4D တို့ထွက်တဲ့အချိန်ဆို 3D နဲ့ရိုက်ကြည့်ရအောင်လဲဆိုအမကိုရိုက်ကြည့်လိုက်တဲ့အချိန်မှာဟွာပေါ့မိန်းကလေးဆိုတော့ तू အဲ့မှာ तू မလုတော့ဘူးဆိုပြီး तू ကတော့ तू ဆုံးဖြတ်ချလိုက်တာအဲ့လိုသူကသူဘာဆိုးရိမ်လည်းမသိဘူးအဲသူဟင်းမလုတော့ဘူးတဲ့ဒီလောကတွေကထွက်တော့မယ်ဆိုမျိုးအဲလိုမျိုးအဲ့ဒီအချိန်ကတော့အမတန်နှမျောဖို့ကောင်းတဲ့အချိန်အမအရန်နှမျောတာပေါ့နော်သူ့ကိုတော်တော်များများဆက်သွယ်နေတဲ့အချိန်တချို့ဆိုလို့ရှိရင်မင်းသားတင်ပို့တော့စာချုပ်ချုပ်မယ်ပါမယ်ဆိုပြီးတော့ပြောနေတဲ့အချိန်ပေါ့သူထွက်လိုက်တော့သူ့တမီးတို့တော့သူထွက်လိုက်တယ်လို့တော့မှထင်တာအခုကျတော့လည်းအဲဒီလိုဖြစ်တဲ့အခါကျတော့သူတွေးပြက်တာပေါ့နော်သူပြောတယ်ဒီလိုမျိုးအချိန်ကိုရင်ဆိုင်ရမှကြောက်လို့သူဒီလောကထဲထွက်တာတဲ့အခုကျတော့လေဒီလောကထဲကနေပြီးတော့ဒါပြိတက်ကလည်းပြန်ချစ်ပေးတယ်သူသားသမီးတို့ပြန်ချစ်ပေးတယ်ဆိုတော့သူအင်မော်လေးတဲ့ကလေးတွေမှာဝါနာပိုင်တော့လုတ်ပြရမှာပေါ့တဲ့အဲ့လိုတော့ပြောတာပေါ့
ခက်ခဲရတော့အများကြီးပါမိရဲ့မတို့မှာဘာမှပြင်ဆင်ချင်မရအောင်လေနှစ်ယောက်လုံးကလည်းဒီအမှုပညာလောကထဲမှာကြောင်းတက်နေတဲ့လူတွေလည်းဖြစ်တယ်အကြောင်းဝတစ်ဖက်တဲ့အမှုပညာလောကထဲရောက်နေတဲ့လူတွေဆိုတော့ဘာမှပြင်ဆင်ချင်မရအောင်ပြင်ဆင်ချင်မရတဲ့အချိန်မှာမှအမတို့နှစ်ယောက်လုံးရက်တည်လိုက်တဲ့အချိန်မှာဟိုဥစားပေါ့မိဘတွေတော့တော်တော်စိတ်ညစ်တာပေါ့နော်အဲဒါပေမဲ့အမကကိုဝန်ရှိပြီးဆိုတဲ့ခါကျတော့အမမိဘတွေအမကဖွင့်ပြောရတာပေါ့သူတို့ကစိတ်ဆိုးလို့စွန့်ပစ်ထားလို့လဲအမမှာမတို့ဘာမှမတက်ဘူးလေဘာမှမလုပ်တက်ဘူးလေအဲ့တော့အမမိဘနေစီအမပြန်ပြီးတော့ဆက်သွယ်ပြီးတော့ဒီလိုရှိတယ်အဲဘယ်လိုလုပ်ရမလဲဘာလုပ်ရမလဲပေါ့နော်ဆိုတော့မရဲ့အမေကိုမဆက်သွယ်တော့ဆက်သွယ်တော့မမေကမကိုဝန်ရှိနေဆိုတာသိတာနဲ့ပေါ့မတို့ကိုပြန်ခေါ်တယ်ပြန်ခေါ်ပြီးတော့သူ့ကိုမဖေရောမမေရောမေးတယ်ဟိုဘာလုပ်မလဲပေါ့နော်ဟိုဘာလဲမေတို့မှာတော့ဒီလုပ်ငန်းရှိရဲ့အဲတားလုပ်မလားဆိုတော့ तू ကလည်းလုပ်မယ်တားကိုကြိုပေးတဲ့အတွက်တားကျင့်တ်ပြီပေါ့နော်တားကြိုဆိုပေးလို့ပေါ့အဲအဲ့လိုမျိုးပေါ့လက်ခံပေးလို့တားကျင့်တ်ပြီအဲဆိုလို့ရှိရင်မေတို့လုပ်ကိုတားလုပ်မယ်ဆိုတော့အဲလုပ်ငန်းတွေ तू ဆွဲခေါ်ပါတယ်မင်း तू ကလည်းဟိုကြိုကြိုဆဆလုပ်လို့လားမသိပေါ့နော်ဟိုပပောက်ရရောက်ဖြစ်တယ်ပေါ့လုံနိုင်တယ်လုံနိုင်တော့တော့မောင်နှစ်ယောက်လုံးကလည်းလူငယ်တွေဆိုတော့တွားနိုင်တယ်တွားနိုင်တော့မောင်နေရအဆုံးပေါ့အဲလိုမျိုးလုံးတယ်လုံရင်းနဲ့လုပ်ငန်းကအမတို့နဲ့ဟိုဟိုဆာပေါ့တလန်းဖောက်တာပေါ့တီးတန်းပြန်ဖောက်လာပေါ့မိဘလက်အောက်ကနေမဟုတ်ပဲမတို့ပြန်ဖောက်တဲ့အခါကျတော့အဆင်ပြေလာတာပေါ့ဒါပေမဲ့အဲ့ဒီအချိန်တော့အရန်ပင်မန်းတာတွေရှိရဲဟိုတယောက်တယောက်ဖက်ပြီးငိုခဲ့ရတယ်လည်းရှိတာပေါ့ဟိုဘာလဲဆိုလို့ရှိရင်ဟိုနှစ်ယောက်လုံးကဒီစီးပွားရေးရဲ့လောကရန်နေဆိုတာလည်းမတို့မခံစားဘူးလीเนาะအဲ့ဒီအကြီးကိုခံစားလိုက်ရတဲ့အခါကျတော့နှစ်ယောက်လုံးကသွေးပြတ်တာတွေလည်းရှိတာပေါ့နောက်အပြင်လူတွေနဲ့ကြတော့မတော့အခုမှထိတွေ့ရတာ哦ထိတွေ့ရတာဒါမဲ့တခုတော့ကံကောင်းပါတယ်အဲသူ့ကိုဟိုဥစားပေါ့တိနေတဲ့လူတွေကြတော့သူ့ကိုချစ်ကြတော့လေဟိုအလုံးလုံးဝတာအထောက်အကူဖြစ်တယ်အဲအဲ့လိုမျိုးပေါ့ဟိုကုံတဲချင်းတူရင်တော့မှတခြားကုံတဲကိုဦးအံပေးမတော့ဥစားပြရပါရှိရတကယ်တကယ်ကြတော့မတော့အမေလမ်းဖောက်ပေးတဲ့ဇီမာကိုသူ့ရဲ့ကုံတဲတွေကအသူ့ရဲ့ဖောက်တဲ့တွေပေါ့သူ့ရဲ့ဖောက်တဲ့တွေကမတော့ကိုဟာပေါ့ချစ်ပေးကြလို့ပေါ့မတို့ယက်တည်နိုင်ပါတယ်အဲဟိုစာကိုဗစ်ဖြစ်မှပဲမတို့လုပ်ငန်းကြီးကိုနားလိုက်ရပါတော့အဲကိုဗစ်ဖြစ်နားလိုက်ရတတိယလှိုင်မှာမမေဆုံးသွားတဲ့ခါကျတော့အမကဒီလုပ်ငန်းကိုတစ်ချက်ယက်ထားလိုက်ရတာပေါ့ယက်ထားလိုက်ပြီးအကိုကတော့သူ့လုပ်ငန်းနဲ့သူပြန်ဖြစ်သွားတာပေါ့အဲလိုမျိုးအမသားနဲ့သမီးကတော့အခုဘာဖြစ်မှန်းမှန်းတော့မတို့လည်းမသိဘူးပေါ့နော်ဒါပြိသက်ပေးတဲ့နေရာကိုအမတို့ရမှာပေါ့ဒီမီဒီယာတွေကအမသားလေးကိုချစ်ပြီးတော့အဲ့လိုမျိုးဒီလိုမျိုးအင်တာဗျူးလေးလုပ်ပေးတဲ့ခါကျတော့ပို့ပြီးတော့ထိတွေ့လာတာပေါ့ပြိသက်နဲ့အမတို့နဲ့ထိတွေ့မှုကအရန်နီးဆက်လာမြန်တယ်အဲ့တော့အပ်ပါတယ်အမဘာလို့မဆိုလဲအပ်ပါတယ်အမတို့မသိမနားလေတဲ့အရာတွေကအများကြီးထွက်လာပြီလေခုဆိုလို့ရှိရင်ခစ်တရားပြောင်းလဲလာတော့ဟိုအမလူငယ်ပဲဖြစ်လူကြီးပဲဖြစ်အမအကောင်လုံးအပ်တယ်အကောင်လုံးလည်းတကယ်ကိုဟိုစာပေါ်တော့ဖေးမပေးကြပါဘူးလို့မသားနဲ့သမီးတို့